ကံထ၅ပါးကိုရှ िख ိုးပါဤဖျားအောင်ကြီးရှိပါနဲ့ပြည့်စုံတော်မူတဲ့မြတ်စွာဘုရားကိုပရိသတ်ကြီးရှ िख ိုးပြီးတဲ့ကြပါလားပါတယ်ဘုန်းကြီးကလည်းပလင်အောင်ငန်းကစဟောမှာဆိုတော့ဆိုကြည့်လိုက်သမ်းပါဇီနောအောင်လူတကားတို့ဤအထောတမို့အောင်ရှောင်အခေါင်ဖုံးပြမြတ်ဖရာသည်မာရင်းသဂိမေခလာဆင်ရဏာကိုလျှင်စွာတက်စီပလင်နီဝဲလေကြီးမိုးကြီးပြာဘူးမိနှင့်မောင်ကြီးတရောင်ဒါကလည်းမကျွန့်ပြခခွန်လျက်အချင်းသိတ်တပလင်မြမှာအမြောင်ထလောစိတ်မြညိုလွင်ဘောရီပင်နဲ့ပလင်တော်ကားထင်အရှာပင်ပင်ကမဆိုင်ငါကပိုက်ဟုဆွဲကိုင်းလက်နဲ့ရဲစမဲ့ဖြင့်အောက်ခဲဝုံးရန်တော်သောညာအောင်အတန်ဟစ်ကျွေးမရင်ကြည်သည်ရန်ဘေးတသိမာနမင်းကိုမင်းကဒီလိုဆိုပြီးအောင်ရင်၈ပါးနဲ့ပြည့်စုံတော်မူတဲ့ဘုရားကိုမာနအောင်မီကစပြီးရှင်မခိုးခဲ့ဘူးလားခင်ဗျာသာသာကြောင့်မင်းကတော့ငါ၈ပါးဝိပဿနာဟောမယ်လို့ကြီးညာတော့လည်းပဲခေါင်းကြီးခေါင်းချင်းမရပါဘူးဒီသတ်တော်ကိုမန္တလေးမြို့ပေါ်မှာတညနှစ်ညတစ်ခါတလေသုံးညခေါင်းကြီးဒီလိုဟောပါဒီနေ့တညရင်းနဲ့ပြီးအောင်ဟောမယ်ဆိုတော့အခုချိန်ကစပြီဘုန်းကြီးဇတ်ထုတ်စဟောမယ်။နောက်ပိုင်းဇတ်ကွက်ထဲမှာအလေးသိရင်ခင်ညံစင်ဆွေချက်ဘုန်းကြီးထဲဆွတ်ပြီးတော့ဟောသွားပါမယ်။အခုမန္တကြီးကိုဖရာအောင်တော်မူတော့တရားနဲ့သုံးခုနှစ်ကဆုံလာပြီ။ဘုရဟုနေဟောပြီးသားပဇိပိယနာကြီးဘာနေပါလိမ့်ဘုရဟုနေဖျားကိုယ်တော်မြတ်တရားသုံးကဆုံးလာပြီဘုရဟုနေဖျားဖြစ်တော်မူတယ်လို့ဆိုဘယ်သူလာပါလိမ့်မာနဘိဓာကြီးဘယ်သူလာတော့မာနမာနဖျားလာပြီးတော့ပလင်လူဖျားလာပြီးတော့ပြိုင်တော့ဗောဖျားတောင်းမှပြိုင်မဲ့လူရှိရေတို့ပုထုရှင်လေဆိုတာဘိသကြီးအချိန်ရှိသရွေ့ပြိုင်မှုရှိတယ်ဆိုတာတော့နားလည်ထားနော်မှန်လားဘိသကြီးမှန်ပါဗျာဖျားတောင်ပြိုင်မှုရှိရင်ငါတို့ပုထုရှင်လေမှာမရှိဘူးလားဘိသကြီးမှန်ပါဗျာလာပြီဘိသကမာနဖျားလာပြိုင်အိုးသိတ္တထဟောဒီပလင်ကအမြန်ထားလို့ဒီပလင်ငါပိုင်နေဒီပလင်ငါပိုင်နေဖယားပလင်မော်ကအရှင်းခိုင်းဖယားကိုယ်တော်မြတ်ပလင်မော်ကဆင်းရလားဘိသက်ကြီးမဆင်းပါဘူးဖယားကိုယ်တော်မြတ်ပလင်မော်ကမဆင်းဘူးမာနကဖယားလာတိုက်ဒီပလင်သူပိုင်တဲ့ဟောဒီပလင်ကိုငါစောစောစီစီကနေပြီးတော့မှတ်ထားတယ်မိတ္တထာဒီပလင်မော်ကသင်အမြန်ဆင်းတော်သူမှတ်ထားတဲ့ပရိသတ်ဗောဓိဘောနဲ့ရွှေပလင်ကိုပရိသတ်ကြီးဘုန်းကြီးနဲ့လည်းမေးဦးမယ်ဒီဗောဓိပင်ကဖျားကြောင့်ပေါက်လာတာလားမာနကြောင့်ပေါက်လာတာဖျားပါဘုရားဖိုးဘက်တော်9ယောက်ထဲမှာဗောဓိပင်မပါဘူးလားပရိသတ်ကြီးပါတယ်နောက်ကတလုံးကြီးဆိုကြည့်သားမှလက်ချိုးပြီးတော့အာဘောကာယသံရ
ชวยกันไปไหนลงเนาะอาบอกายะสังชวยกันดาพอกะตคนเนาะอาบอกายะสังชวยกันเปล่าจีดามาอธิบายก็တော့ไอ้นี่สะลุงเล้ดิเรียนมากูอธิบายก็กောက်พี่ซะဖြင့်อ้าโซดาบดุแล้วพี่ไอ้สัตว์นี่อนันดาถ้าหลูจีบ้านก็ตีบาเลยอ้าโซดาอนันดาบ่โซดาบดุแล้วพี่ไอ้สัตว์นี่บ่ดิบ่อ๋อบ่ดิเป็นพ่อแบดต่อเลยพญาจองปอกล่ะธรรมนัตก็ตูอู้ท่าซะดิตูง่อท่าซะดิพี่ไอ้สัตว์เนี่ยกาโซดาบาบาเลยอ๋อกาลุฑาจีย่าဆိုတာဘယ်သူပါလိရတော့ရရဆန်းဆိုတာဘယ်သူပါလိဆန္ဒအမရှွေဆိုတာဘယ်သူပါလိရှွေအိုးကြီးလေးလုံးကံဆိုတာဘယ်သူပါလိကံပြောင်းမလာတော့ဒီမဲ့ကန္တကမြင်းနဲ့ပြိဿခံဆိုရင်တော့ပေါ်မှာပေါ့ခန္ဓိကမြင်းပြောရင်ပြောလိုက်အဲ့ဒါနည်းနည်းလေးစဉ်းစားတော့အမှန်ကခန္ဓိကမြင်းမဟုတ်ဘူးကန္တကမြင်းကျောရွှေမန်းတင်မအောင်ဘုဒ္ဓဝင်ဇာတ်ထုတ်တွေရေးတဲ့ဘယ်သူလဲအမေကြီးအိုဦးအောင်စိန်နဲ့ကျုပ်မြင်းညာမှာသူတို့ဇာတ်ယုံနဲ့ကျုပ်နဲ့မြင်းနှချင်းဆိုင်ဟောကြကကြတုန်းကကျုပ်ရှိလာပြီးကြတော့လို့မင်းမီအောင်သန်းတင်ရဲ့ဥအောင်စင်ရဲ့ရောက်လာတော့တခါကြီးအားလို့ခမရဇတ်ထုတ်တည်တဲ့မှာဟိုခန္ဓိကမြင်းလို့ပဲပါနေပါလားအဲဗျာတဲ့တပည့်တော်လည်းတတိလေခဖြစ်သွားတယ်မေ့သွားတယ်ခရအမှန်တော့ခန္ဓိကမြင်းမှာမဟုတ်ဘဲနဲ့ကန္တကမြင်းကန္တကမြင်းလို့တလို့ခေါ်တယ်ခန္ဓိကမြင်းလို့နည်းနည်းလေးမှားရမှုဖြစ်နေတော့လူရက်တွေကတောင်တောင်ပြောင်းမြောက်ပြောပြောကြခလိကမြင်းဆိုကြတဲ့ကမြင်းဒီမဟုတ်တော့ဘူးကွာဘာကွာလဲတောင်ရောက်ရောက်ရောက်တွေဖြစ်ကုန်မှန်တာလို့သိချာမပြည့်စည်ကုန်တာပေါ့ပိဋကကြီးကံဆိုတာပါပါလေကန္တကမြင်းနာကြီးနဲ့အောက်ကဓာရင်ကောင်းနဲ့ရေးရတယ်ကန္တကမြင်းအဲ့ဒါဖောဘက်တော်9ယောက်အဲ့ဒီဖောဘက်တော်9ယောက်ထဲမှာဘောရီဝင်ဒီဖယားကိုတော်မြတ်အတွက်ပေါက်လာတာမှန်ပါလေကနဲ့မာနကသူ့မှတ်ထားတယ်ဒိဋ္ဌာဒီပလင်ကအမြန်ထားလို့ဒီပလင်ငါးပိုင်းနဲ့ဖယားမရှင်မာနကသေးသေးမဟုတ်ဘူးပြိဿလက်ယုံပေါင်းတစ်ထောင်ရှိပြိဿကြီးမာနလက်ယုံပေါင်းဘယ်လောက်ရှိကြောက်စရာကြီးပေါ့ဖယားမကြောက်ပါဘူးခင်ဗျားတို့ကြွတ်တို့လို့ဆိုရင်မာနတံမြင်လိုက်ရတက်သေးလောက်ပြင်မှာပေါ့ဗိသတ်ကြီးလက်ယုံပေါင်းတစ်ထောင်ခင်ဗျားတို့ကြွတ်တို့လက်ယုံပေါင်းတစ်ထောင်မပြောနဲ့လက်နှစ်ဖက်ချင်းပါတဲ့လူတောင်မှမွေးစီကြီးတိုက်ပြီးတော့တခါတည်းမျက်လုံးကြီးပြူးပြီးတော့လက်ပြီးနှစ်ဖက်ကြစ်ကြစ်ပေါင်းဆုံးဟေကောင်မင်းဒီလိုကွာအမတော်ကြောက်သေးတာဟင်တစ်ထောင်မပြောနဲ့နှစ်ချောင်းနဲ့လူချင်းတောင်တခါတခါအတော်ကြောက်နေဒါကြောင့်မာနတံခင်ဗျားတို့ကြွတ်တို့မြင်လိုက်ရတက်သေးလောက်ဖယားကိုယ်တော်မြတ်ကတော့လှုပ်ပါဘူးဒီပရင်ကအမြန်ထလုံးမနကအထခိုင်းပေသည်ဖယားထတော်မမူမနကအခိုင်းပေသည်ဖယားထတော်မမူမနကအခင်းခိုင်းပေမဲ့လို့ပရင်မောကဖယားဆင်းတော်မမူမဆင်းတော့တေကောင်းပါရင်တိတ်တထဆိုပြီးမနဘာတွေလှုပ်လာပါလေဒါမို့ပြာဘူးမိုးရေမိကြီးတဲ့ဒီမှောင်ကြီးတောင်ပိတ်ဆီထားလိုက်ရှင်ကြီးစီးပြီးတော့လာတဲ့မန္နတဲ့ဒါကြီးမန္နဘာကိုစီးလာတာပါလေရှင်ရှင်ကဘာရှင်ပါလေဘာရှင်ပါလေဂိရိမေခလာမှန်တော့နာလာဂိရိနဲ့ထွေးနေဦးမယ်နတ်စီးတဲ့ရှင်လေယုံမောင်းတထောင်ဆိုတော့ဘုန်းကြီးကျောင်းကထွက်တဲ့တကားကြီးတွေနားလည်ပါပေါ့ဗျာဘုန်းကြီးကျောင်းကထွက်တဲ့တကားကြီးတွေအော်ဘုန်းကြီးကျောင်းလုံးကအပြင်းအောင်ရင်းဆိုတာရှိပါတယ်ဘောင်းသဟာသမမီနေမိတသဝတ္တတန်ကြီးတွေမေခလာဥဒိတာဂောရံသဗ္ဗေနမရံဒါနာရီဓမ္မဝိရိနာဇ
zi da wa mu nen do tan te za za bhava du me ra ya mingale ga a pi ao jin chit tu sin ga ya ba au la hata so de le yong mong da cha si la ye sin ga giri me khala sin ji a ri sin ji si la pi do phaya ko dan mo la mo mi mo de ywa cha bi me lo phaya ko ro mya ga ma chao ba du pi de le le dui ga le we ဖယောင်းကူတော်မြတ်ဖယောင်းကူတော်မြတ်ကငါတို့ကိုလက်နဲ့မှန်ပြီးသွားရင်ရှက်စရာကြီးတဲ့လက်လက်တွေကစိတ်မရှိတော့လဲရှိတကယ်လို့အပတ်မရှိတော့လဲရှိတကယ်လို့လက်နဲ့မှန်ပြီးရင်ရှက်စရာကြီးဆိုပြီးတော့ဖယောင်းချီတော်ရင်မှပေါက်ပေါက်ပေါက်အသွင်တွေပြောင်းပြီးတော့ရောက်ကြဒါကြောင့်ဘိသိက်ဆရာတွေဘာတွေပလင်အောင်ကန်ပန်းပေါက်ပေါက်အကြောင်းပြောခြင်းဒီကစရအဲ့ဒါလိုလက်လက်တွေပြစ်တော့ဘုရားကိုယ်တော်မြတ်ကတုံ့နီဘောနဲ့မလာရေမင်းလုံးချင်တာလို့ငုတ်တော့ကမထားဘူးဘိသိက်ကြီးဘုရားကိုယ်တော်မြတ်ထားတော်မူရဲ့လားဘုရားကိုယ်တော်မြတ်မထားတော့မာနကနှုတ်လှဲ့ကြည့်လိုက်တော့သူ့တက်တွေကအများကြီးဟိုဘိသိက်ကနတ်စစ်သားတွေတပေါင်းကျော်တပေါင်းဆိုတာမှန်ပြောလိုက်တာပါကမှလည်းမဟုတ်ပါဘူးနတ်စစ်သားတွေအများကြီးနဲ့ဖျားလာပြီးတော့တိုက်ကြည်ရန်ဂေါရမသူ့တယောက်ထဲသူ့တယောက်ထဲငါနောက်ကသက်တွေအများကြီးယုံသွားသွားဂတ်သွားသွားမှန်ကန်တဲ့သက်တွေလိုချင်တဲ့မာနကဒါကြောင့်သူကသက်တွေထူလိုက်ဒီပလင်လူပိုင်ရောမာနကအော်လိုက်အမလေးဟောဒီပလင်မာနကြီးပိုင်နေနောက်ကနောက်ကသူ့ကျွေးမွေးပေးကမ်းထားတဲ့ဘယ်ကတော့ကပေါ့ဘယ်ကတော့ဆိုတာသူများပြောလို့ပြောတာကျုံမသိဘူးနောက်ကဟာတွေနဲ့တူပါရဲ့ပြောရရတာဟိုရဘယ်ကတော့ဆိုတာနောက်ကဟာတွေပေါ့ခင်ဗျားတို့လည်းသိကြပါလေကျွတ်တို့တော့ပြောလံကြဘူးလားနဲ့ထည့်ပြောရအင်္ဂလိပ်စာကလည်းသင်မှုတာမဟုတ်ဘူးမတင်ဘူးပဲမလို့ BA လောက်တော့ကျုပ်အောင်ပါလေ BA အောင်လားဆိုလို့အထင်မကြီးနဲ့ B နဲ့ A နှလုံးနဲ့ပဲအောင်လားဒါပြင်မှန်းသိဟုတ်တယ်လေဘုန်းကြီးဟုတ်လားပြောရတာကိုဗျနော်ဒီတော့တချို့ကကိုယ်စကားမဟုတ်ဖဲနဲ့လေယူးယူသုံးနေကြတာဒီအများကြီးပေါ့အခုကြည့်ပါလားတရားနာပြေတော့ဟောတယ်ထိုးဖိုတတ်မှတ်တာဝါယာနှစ်ပင်ရှိဝါယာနှစ်ပင်ရှိမှလင်းဝါရရပင်ဖြောက်လိုက်ရင်တရားနာပိဋကကြီးဒီမိလင်းမလင်းပါဘူးအဲ့ဒီဝါရပြန်ချိလိုက်တော့မီးပွင့်မလာဘူးလားမလင်းပါဘူးခင်ဗျအဲ့ဒီစကားမီးစကားကိုလူတွေကတချို့ကိုယ်စကားမှတ်လို့ယူသုံးတာရှိသေးတယ်ဟဲ့ငါမထီနဲ့ကွာလေထီမီးပွင့်သွားမယ်လူထီလို့မီးပွင့်လောင်မီးကြသေးကုန်မှာမဟုတ်ဒါလို့သုံးရတာသုံးရနော်ဒီလိုအသုံးလုံးမျိုးလေးတွေလို့ပေါ့တရားနာပိဿဘုန်းကြီးလည်းပဲအခုစမ်းပြီလို့ထည့်ပြောရနောက်ကကိုင်းဘယ်ကတော့ဆိုတာနောက်ကနတ်စစ်သားတွေပေါ့ဒီတော့နတ်စစ်သားတွေကမန္တကြီးပိုင်တယ်မန္တကြီးပိုင်တယ်လို့နောက်ကဝိုင်းပြီးတော့တက်သေးပြေးလိုက်ကြတော့ကိုင်းခိုးရမကျုပ်ဘက်ကတက်သေးရှိပြီခမရဘက်ကတက်သေးပြပါဘုရားသက်သေးတောင်းဘုရားကိုယ်တော်ရဲ့သက်သေးတောင်းတော့ဘုရားကိုယ်တော်ပြကဘာမှမပြဘူးပြိဿညည်ကြီးလက်ထောက်ပြပါလေပြိဿကြီးဘုရားကိုယ်တော်မြတ်ဘာလက်ထောက်ပြပါလေညည်ကြီးလက်ထောက်ပြတယ်နော်ကျွတ်တူအခုမိတ္တကတရားပွဲပင့်နှစ်ယောက်ကြတဲ့အဖွဲသူအဖွဲသားတွေခင်ဗျားတို့ပြုတဲ့ကုသိုလ်ဒါနတွေလည်းဒီလိုပဲညည်ကြီးလက်ထောက်ပြရမယ်ကိစ္စပါပဲဘုရားကိုယ်တော်မြတ်ကမလာငါဘုရားကိုယ်တော်မြတ်စီလေးသိင်းချင်းနဲ့ကဘာတသိရှိသိင်းချင်းနဲ့ကဘာတသိ16သိင်းချင်းနဲ့ကဘာတသိပါရမီအနန္တဖြည့်ပြီးတော့လာခဲ့တာဒီပလင်လိုချင်းလိုဟောဒီပလင်ရအောင်ငါပါရမီတွေဖြည့်ပြီးတော့လာခဲ့သကွယ်မလာငါဘုရားအလုံးတော်သည်စရိယသုံးပါစွန့်ချင်းကြီး၅ပါးပါရမီ10ပါးအပြား30သောပါရမီတို့တွေကိုအပြား30သောပါရမီတို့တွေကိုငါဖျားဖြစ်ပြီးတော့လာခဲ့တာဒီပလင်လိုချင်းလို့
三里呀都马出了这样的不用在意。就都老家产三里呀娘家产三里呀不家产三里呀路人比较吧的。哎呀你们都心心里不忘说起咱们的老家来求味道。培养起昂来进到墓的。那到我的对了进到墓的。学牛的对了进到墓的。哦，俺那个十里呀，都嘛可嘛的，不要皮袄来进来，把多娃的多来进来，学牛的多来进。少年你俺妈出来那边，哪来熬不？该这样那边的老板手机上嘛，必须欧三个送进。钱那那个俺阿个送进。大大米个送进。没牙骨送金，阿带骨送金，哦，哎的送金，你阿爸过来送到墓碑巴西，买了没咋地？老的卡八十米才挖出来个着，碰你表哥，吃没牙吧？不给咋？咱能比人山的可忙，别家屋里那比什么？看地的什么人看那么多被看地的人吧。那你把人民财阀他那阿萨他比较地把人民财阀不要批给。那你把人民财阀别总在批抓捧的碰你那边有没有他那把人民他那五八把人民他那把人民他把人民他那把人民说他那当年那把人家必须有啥人给我留着他那把人民亲人哪哪过应该这个片道口里面楼那个啥跑给着路个人他那五八八的米啊别过路个人他那不那么差八的米哎你八的米东八呢可能啊八的米才把我瞄来着才过东呢瞄着我老中间的哎呀啊别东西去去哎你十里亚东嘛说你我把八十米车吧，啊，别动在这，我皮皮就拉开了，好的不能路进路。妈呢？我怕呀，啊，老着急的和违章的哑巴娃，闹从他路，待到别着个年头比较违个娃，违个娃都要哦，年头看呀，哦，先留着以后来路个人，必须有啥的我来路个人。比如我也那么当起了抓着跟那张里口的大大米那要过来路边的没有去的没人没不要过来他家门喷进来不能啊我不要让他去路边的哎那种路边没路没去路路上没好没在哪路路上没好没进哪路路上没好大家我安南大路给马前路那么样的我那还要阿老老鸡送比着输给的妈呢妈家呢不要再以后可能就咱们一点吃点出来就都不要阿老老鸡背你的老师为什么要不要嘛就都不要阿老老鸡咱们一点吃了路上嘛不分不拿一路那就那个用比就变穿来了可没有成变一样我来着来的对人的干你的你来着对啊对比的面一家亲戚你的对面一家的不行的可能都咱都没吃得出来这都培养老老金的心都没压吧压吧那边再去压吧可能都哭咱都没吃得没把你咱都没得给我们吃苦那边再去七百买路咱都没得想家的面一对面一样陪他看家务爸妈屋对面一家的背后是这样那地球有面一张都看呀他要按老老以为咱的压力对一地地的面一的家然后七百家的一个你比如咱的话按老的一对爷爷是谁的大大米的路个大大米的成就着急哎呀有大大米的成就着急别是没压力吧路个中啊他的学个样呢也在差比较我不给的在这个地马鸡挂路他要过着面干面积的在这出发比
别的一般在初中别人来吵架你一直在吵架着我帮着你三个屁来找你不一旦你那为人的表现表不满那几满那一门呢啊先凶比着本来比把你们说从你表么高中呢读到王路么里面那为人的你满那几啊先凶比着本来比把你们说你好的瓜还得带没你不能带没你还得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 带没牛顶我们亲妹人呢啊都因为路路边哦亲个人大多人啊都因说的高级拉边我的别在意啊都因说的那几你高级啊别的模糊别的三边的期间有的那雷让谁家去买么好不呢有的那有的那这有的那我才都满心哎你这么对几个呀然后这有的那我才都满心哎你满那几才都满心的这有的那有的那往这样那边的雷上写下去该你的高中说的奶奶娘吧这不行的这都都来的勤劳表记啊啊都人那几也来的这个有的那我的心别的也都人那些人的是有的那么老师我的倒是这有的那些都买手的这样那别的有的那我的个苦气满足的转机没钱就都超越都在购买困了盘楼呢困了不老师的第一都人那些人的是个就都满机没钱阳光湖北你还是叫咱妈过那的是谁这高龙天也没表呢培养古老面那太多个培养古老面古老人亚如北京看下的高级阿大巴威南亚后干其他都看那个几的天没到亚虎阿面手马贵亚虎的看那个几的大大娃老干嘛西巴布其他都啊都也按你亚虎表达的面积来说呢都那么个都有老师亚虎的啊都也呢我报的哈都有老师哎呀年为人品的我们亚虎说他来读呗都也说他来读呗我报说他来读呗那个地点说他说哪里差了妈呀那不也在去你那说他你说他有的那俺在去的那说他你在过有的那去你在你在国有的那些那个啊都人那些那个车的都有的那有才都没要的报价才都没说那两个后盆哎呢你不能啊拜呢这看着看来完了受伤都别提的你那个你咋没来别再去没听吗不要说什么不能忙了没听满那个培养了带那个离家出来之后前年下达标的那么来问你有没有三个目录你的要好了没有没人啊发现的那个离家出来发的没有前年下达标的发的妈他看着他前年下达他看着他家的没人要他他看着他不在天嘛他说不要给钱看嘛你那表表多的那个不放的那个不放的出来不要给你面目的目的那咋赌博那这就是非地灵非常接触非常好路地呀非地灵非常接触非常好路地呀反正不愿意你那表多把比咱们没有非常过程面个其他都一般没随意啊披露不是他成功他被没有
နေလာကိုဒီကောင်ကြီးမသွားအောင်မတတ်နိုင်ပါဘူးကွယ်တော့နောက်ကလိုက်နေရတာပြိဿသူရက်နေလို့မရဘူးပြိဿရရလားပြိဿကြီးပါဇက်ရင်ငုံပြီးနောက်ကနေလိုက်နေရတကယ်လို့ကရက်နေရင်ဟုတ်လားပြိဿကြီးသူ့အုပ်ခေါင်းဖောက်ခွဲသွားနိုင်စရာအကြောင်းရှိတယ်ရက်နေအောင်သူမတတ်နိုင်ကဘာနီယာမကဘာတန်းသာကဘာတန်းသာကဘာတီးပြီးတော့ကဘာပြက်မှပြက်တဲ့အရာဝတ္ထုဘယ်သူမှဖြစ်လို့မရပိသကြီးအသူရင်ပစားထဲငုံပြီးတော့ရက်နေရင်သူနေလာရက်နေအောင်သူတတ်နိုင်ရလားတကယ်ဆိုရင်သူ့လက်တစ်ဆင့်လောက်ရှိတဲ့နေလာသဘောမကျလို့များလက်ဝါးနဲ့ပြုတ်ကျနိုင်ကြရအကြောင်းရှိဘူးလားရှိတာပေါ့ဗျလက်ရှိလောက်လေသူပုတ်ချမယ်ဆိုရင်ပြုတ်ကျနိုင်ကြအကြောင်းရှိတာပေါ့ချနိုင်ပါဘူးလက်ဆိုတာအောက်ကကြီးတော့ပကံများလောက်ရှိနေဆိုတာလည်းပကံများသာသာရှိအောက်ကလှမ်းကြည့်လို့တရားနာပြိဿမြေကြီးပေါ့မြေကြီးပဲဆိုရင်လက်နေဟိုဘက်နဲ့ဟိုဘက်နဲ့ခန်းထီးပဲဟုတ်ဟိုဘက်ဟုတ်ဟိုဘက်ကျော်ပြီးအဲဒါမှအဲ့ဒီနေလာကိုသူလက်ဝါးနဲ့ပြုတ်ကျအောင်ပြိဿကြီးပုတ်ချနိုင်ရဲ့လားထနိုင်ဘူးပြိဿကြီးပုတ်ထနိုင်ရလားရနိုင်ပါဘူးဓာတ်တော်ကြီးတဲ့ကောင်ကြီးကတောင်မှနေလာကိုလက်ဝါးနဲ့ပြုတ်ကျနဲ့ပုတ်ကြအောင်ပုတ်မချနိုင်ပါပဲနဲ့အခုတော့ဟိုလူတွေကလာဘောတိုက်တယ်မယ်လို့ပြောနေပြီအဲမလို့တဲ့တော့ဒါပတိကိုယ်တကာတကမတွေဆိုတော့နည်းနည်းသတိပေးကြရမကြည့်ရှောင်ရလာသာတဲ့ရဲ့တော်ကြကြတရားနာပြိဿလဘော်ကျွတ်တို့မိထန်းလန်းနေပါလေဖောက်လို့ခေါင်းပေါ်မိကြီးခဲတွေပါလေကြာမှာကြောက်ရတယ်ကိုဒါကြောင့်ကိုယ်တရားဓမ္မတွေဆိုတော့ဗုဒ္ဓဘာသာတွေနည်းနည်းသတိပေးထားရဒါကြောင့်တရားနာပြိဿကြီးနေလာကဘာပြက်မှပြက်တဲ့အရာဝတ္ထုဘယ်သူမှဖြစ်လို့မရတရားပြိဿကြီးဒီတော့ဒုက္ခလည်းနည်းနည်းမေးပါတယ်ပြိဿဒီလဘိတ်မှမော်မော်တက်ကြတယ်လို့ဆိုတော့ကျုံမေးကြီးဒီဒီချေလူတွေပါဒီမိုင်ပေါင်းဘလောက်ရောက်ကလေးမိုင်နှစ်သိန်းတော့သုံးသိန်းလောက်တက်သွားပြီလို့ပြောတယ်ပရိသတ်တိတိကျကျသိလို့လားအကြလားတော့မသိဘူးပေါ့ကျွတ်တော့လဲလေဖန်ဒန်းစီနေရတာကိုအဲ့ဒါလို့မိုင်သုံးသိန်းကျော်လောက်ရောက်တယ်ဆိုတော့ကျုပ်ကစဉ်းစားဒီလက်ပိတ်မှန်ကကျွတ်တော့အောက်ကနေကြည့်ရင်တရားနာပြည်သားမြင်းမို့တောင်က8000လေးတောင်ရှိပါတယ်တောင်ရင်ခုနှစ်ခါမှာအမြင့်ဆုံးဖြစ်တဲ့ယူကန်တို့တောင်ကကျွတ်တို့မြင်းမို့တောင်တဝက်ရှိမြင်းမို့တောင်တဝက်ဆိုတော့မြင်းမို့တောင်က8400တဝက်ခွဲလိုက်တော့ပရိသတ်ကြီးယူဇနာဘယ်လောက်ရှိ4200ခန့်ပါအဲ့ဒီ4200ရှိတဲ့ယူကန်တို့တောင်ထိပ်ကနေလာတို့လက်ရရဲ့လှည့်ပြီးတော့သွားကြဒီတော့တရားနာပရိသတ်ကြီးယူဇနာပေါင်း4200မြင့်နေတဲ့နေလကျွတ်တို့မိုင်ပေါင်းနဲ့တွေ့ကြည့်မယ်ဆိုရင်9သိန်းရော6သိန်းလောက်တော့ရှိမှာမို့ဒါမှန်ပြောနော်မှန်ပြောအိမ်ကျတွေ့ကြည့်ပေါ့ဗျာဘယ်လောက်မြင့်လဲဆိုတာသိချင်းရယ်တယူဇနာကို73မိုင်ရှိယူဇနာပေါင်း4200ကိုတယူဇနာ73မိုင်နဲ့မြောက်ကြည့်ပေါ့အဲ့ဒါအိမ်ကျတိတိကျကျသိချင်းကြောက်မမြောက်နိုင်ဘူးလေကြောက်မြောက်လို့လည်းတရားဟောရမှာမဟုတ်ဘူးနောက်ဒါကြောင့်9သိန်းရော6သိန်းတော့မှန်းပြောတာပါပြိဿပူခြင်းလဲပုံမှန်လိုခြင်းလဲလိုမှာပါဒါကြောင့်နေလကကျွတ်တို့နေရာကလှမ်းကြည့်ရင်မိုင်ပေါင်း9သိန်းရော6သိန်းလောက်မြင့်ပါသည်ဂျိုရုက3သိန်းကျော်လောက်တက်ပြီဆိုတော့ကျုပ်ကစဉ်းစားတယ်အထက်ကကျော်သွားလောက်ပြီးခင်တယ်မှန်ကြီးရတာကိုဗျတော့တော့တရားနာပရိသတ်ကြီးဒီမဲ့ဟိုကဘာဥစ္စာတွေကဖြစ်ပေါ်လာတဲ့နေလဘယ်သူမှဖြတ်လို့လည်းမရပါဘူးကပ္ပထိတိအရာမှလည်းပဲဒီလကပါပါတယ်ဒီတော့ကောင်းပြီလေနည်းနည်းလေးတရားနာပရိသတ်ပြောရအောင်ကကုသံကိုလကုံကသဗ္ဗဂောရမဖယားငါစုကွင့်နဲ့ဟောဒီကဘာကြီးမှဖယားလေးစုပရိနိဗ္ဗာန်ဆံခဲ့ကြပါပြီသံပေမဲ့လို့နေလာကတော့ဒီအတိုင်းပဲပြိဿဆန်းရဆန်းလာမယ်အထိုးလေးတောင်ရှိသေးပြိဿ3ရက်လာကြတော့ဗါတဲ့လက်သုံးနေပေါ့ကွာနော်ဖိုးကြီးတွေလည်းသိပါတယ်ငယ်ချုံးငယ်နာပြန်စင်းစားမျက်ခုံးလေးကြည့်ကြည့်ပြီးတော့
龙眼啦哈，苦面大崩，把马头扎的包边。哎，可要变身那嘴巴的。啊吼，龙眼啦家的苦面大给带回来。哎，那种城里的城里的养老金的那个别的也垃圾的家的垃圾往哪里别哪里。别的的垃圾的不如都能出了垃圾本的他们面部咯。面部吧好别的也别。手段也叫做手段的不应该。手段手段要多。但是因为要比较多来的那个人出的那家的不应该的那面还是啦。哎，你那不如出来投票，那那种名字，没票，那嘛不上的也上，别的也别，收的也收，贵的也贵，比到哪个的提你啦？可把五二三那个提在嘛呗？可把别的也提都提在你话里面，不如骗路嘛么呀？怎么报那名字去？提到九年年嘛，咱俺的厂内那个啥电动啊？三他母子的培养班嘛，就这样包容啊！哦，乌镇看看哎，乌镇里的娃娃就会笑话的，这都完了的呀！那比他比这个东东通通木一路脑袋那么厚多，这都是我们帮着给啥的嘛？这都的啥多的，谁家都当阿罗的，我这都想要吧？啊，阿古弟弟的个谁家都培养路，哎，干嘛把你家谁家都培养起来路？大家捧你这一路。阿库忙了没有帮忙就都阿弥的还救他大家捧你这一路阿库忙了没有帮忙就都阿弥的还救他的就都三代开的三家下到这一路家里我就都笑呀吧就都阿弥的老呢好你呀他别的大路好你的好不就都阿弥的下到南阿路的下不忘记吗你还记起你知道就都阿弥的娘阿弥的哎呀我出家的下到的笑呀你在这种民工啊地不地下到下去谁家捧你屋哎，五班的娃耶，班的娃耶，啊，这都不光那个，也弄个三千里的，这都在那在开铺的，这个看不看那个啦？我也去老娘，哎，五班那嘛，我比较三点钟啊，五班里耶，哎，五班里耶，这都哎个嘛班里的五早位耶，这都学校五班的娃一边那么木边啊，五班的娃耶，地里个下着黑呀耶，哦，这都不靠谱个，带我朋友去的，不能里呀下着黑呀耶。下到一点松下的就跟爱中跟雷雷老骗你了就跟对不对个下到片小米下到片的话就这批的话朋友就都五班的话也啊这都模仿那个也能够三千里的就都在那带开不对就跟看不看那个的我也去老娘那里模仿那个话比较三千中啊五班的也那里五班的也就都爱干嘛班的的五招比也这都学校五班的话，一点都没跟啊，五班的话也，对不对？个下头不下去，哦，这都不靠谱啊！那什么样八一月间的楼里头，楼里头没了，下头不下去个嘞，几个没个嘞？喂，俺楼里头的全部把屋地不挖个面，被人那地那哪里面皮嘛烂了？哦，下头不下去个地楼没起来，地楼没起到，哪里过着个？马来的皮，马来的皮。啊，新培养路培养培养手臂了，过过年了，这里头哈，顶不灵为叫新路过着以后，五东人吃不了小铺吧的呀的。新培养的啊，新培养路过了嘛，不打手臂了，路里过过年了，新培养过了嘛，不打最后把的那培养路这里头小鸡巴的。哎，那么小鸡巴，叫新路过着一个，嘛好铺来嘛，不要不培养。好得了嘛，彪不彪的？高了嘛，人不高了嘛，人不彪的？哎，他的比咱们艰难路太小多了，地单没彪的嘛，都么弄？老多的比咱谁吃？哎，马里抓彪彪手比咱哥哥你的路里马里抓，俺来问哎。阿库那真小气的叫天路古罗的嘛都没路风景气昂小路戏也闹片阿巴托马的路里的要马到马尾手臂的地都弄有路东路下到牙嘛都没路风景气昂小路戏也闹片阿巴托马的路里的要马到马尾手臂的地都弄有路东路下到牙路的比较路的路内的片里的对培养咋着也很拼命的也很多吧都会也很没了啊
ရဟန်းပဲဖရာရဟန်းပဲဆိုရင်ဥဇတိလားတဲ့ဖရာသားတော်ဖြစ်ပြီးသိက္ခာဘုတ်ကြီးထမ်းနေပါလေကနဲ့ဖရာသားတော်ရဟန်းတစ်ပါးကဖရာကိုဒီလိုဒီလိုဒီအသုံးနှုံးမျိုးတွေကိုပြောတယ်ဆိုရင်တော့ဥဇတိလားတဲ့ထိုပုဂ္ဂိုလ်ရဲ့အပေါ်မှာဝေလဲမဝေပါမှာနဲ့ရှင်းလားမရှင်းရမှာနဲ့စဉ်းစားမစဉ်းစားပါနဲ့မြင့်နဲ့ချင်းလည်းမဆိုင်ရင်ပါနဲ့ဥဇတိအဲ့ဒီပုဂ္ဂိုလ်တန်မြင်ရမဟုတ်ဘူးဥဇတိလားရေတဲ့ဆရာဝန်ကောင်းကောင်းကြီးတွေနဲ့ဒါမှမနေပါရင်ရိုက်ပြီးတော့စမ်းသပ်ဖို့ကောင်းနေဟောမှန်တော့ပညာရှိစကားကျုပ်ဆက်လင်းလို့ထည့်ပြောနေတာပညာရှိစကားကျုပ်ဆက်လင်းလို့ထည့်ပြောနေတာတိပိဋကဆရာတော်ဒီတိုင်းမရှိဘူးပါအဲ့တော့ကျုပ်ကရည်တာဘောပြေးတာရည်တော့ဥစိတ်တာကဥဇတိလဘာသဘောကြတာလို့နဲ့တပိတော့ရိပ်မိပါပြီခရားလို့ဓမ္မနေပါရေရိုက်ပြီးဆရာဝန်ကောင်းကောင်းကြီးတွေနဲ့တောက်တက်ကြည့်ဖို့လူတယ်ဆိုကြတဲ့ကူကတရားနာပိသအုံနှောက်မကောင်းဘူးနှလုံးမကောင်းဘူးရှင်းရှင်းတော့ပညာရှိမို့လို့ပြောမကောင်းလို့ယူနေတယ်လို့ဆိုလဲရှင်းပါပိသဒါကြောင့်တက်တော့အဲ့ဒါလို့ဉာဏ်မမီတဲ့ကိစ္စတွေမှာအင်မတန်ကြွကျင်တော်မူကြတဲ့ဆရာတော်တန်ဃာတော်ကြီးတွေစာကြဖုန်းကြီးတွေထာမှာတက်တော့လဲမင်းများယူရစမြဲပိသဒါကြောင့်အဲ့ဒီတုန်းကဦးဇင်းလေးတော်ကကြုံမေးတော့ကြုံကလည်းကြုံပြီးတဲ့လောက်တော့ဖြေခဲ့ပါလေပြိဿအေးကွာလို့ညကြတော့ငါအသူရင်အဲ့ဒီကြမှာမင်းနှထောင်းပါလားလို့ငါတိတဲ့လောက်တော့ဟောသွားမှာပေါ့လို့ဒီလက်ပိတ်မှာမဂျိုရုတက်တယ်ဆိုတာလက်ပိတ်မှာအကြောင်းကိုတပိတော့သိကျင်လို့တဲ့မင်းကဘာလို့သိကျင်လာတော့ဆိုတော့တပိတော့ဆုံးကအိမ်ကဒကမကြီးကလက်ပိတော့ဆုံးကအိမ်ကဒကမကြီးကလက်ပိတ်မှာမဂျိုရုတက်တာရောက်တလားလို့မေးနေတယ်အဲ့ဒါတပိတော့ခြာလပတ်လေသွားလို့တဲ့ဟောလွဲပါလေကွာလို့အရှင်မရလွဲနေတပိတော့ဖြင်းဖျားတဲ့အုံနောက်ကိုကြိုက်သွားတာပဲမကြိုက်ပါနဲ့ကွာလို့ဒီလိုမေးပေါ်လို့သူ့ပြန်မေးရတယ်ကတော့လက်ပိတ်မှာမဂျိုရုတက်တာရောက်တလားမေးတယ်ဂျူတက်တာရောက်တယ်မေးခမရပြန်မေးလက်ပိတ်မှာမဂျိုရုတက်တာဒကမကြီးမြင်ဘူးတလားလို့မေးပေါ်လို့ဂျူးဖြစ်မှာပေါ်ဗျာအဲ့လေသူမင်းကလည်းဒီလိုပြန်ပြောပေါ်လို့လမ်းပိတ်မှာမဂျိုရုတက်တာဒကမကြီးလည်းမမြင်ဘူးကျုပ်လည်းမမြင်ဘူးမမြင်ဘူးတဲ့အကန်းရင်ခမည်းဘာပြုမဲ့ကျုပ်မေးတုံးလို့ပြောပေါ်လို့ကျုပ်ကဒီတိုင်းပဲသူ့ပြောလိုက်ညကြငါခဲ့ပြောပါမယ်ကွာဆိုပြီးတော့ကျွတ်တို့ပြီးတဲ့လောက်နဲ့ဒီလောက်ထိအောင်တော့ဖြင့်ဘုန်းကြီးတို့ဟောခဲ့ဘူးပါတယ်ပြိဿလမ်းပိတ်မှာမဂျိုရုတက်တယ်ဆိုတာမရောက်ဘူးရောက်တယ်ညင်းနေစရာလိုသလားပြိဿကြီးဟုတ်ကုတ်အလုတ်ကိုဟုတ်ရလားကိစ္စဟုတ်ပါဗျာမငင်းရနဲ့ကဘုန်းကြီးတို့အဖြေကတော့လေအဲ့ဒီတော့ကထည့်ဖြေခဲ့ဘူးပါလေလမ်းပိတ်မှာမဂျိုရုတက်တာရောက်တယ်မရောက်ဘူးဟိုမင်းလို့ရှိရင်ဘုန်းကြီးတို့အဖြေပေါ့ကြက်ရင်လည်းယူသွားရမရောက်ဘူးလည်းမပြောဘူးကျောက်ကရောက်တယ်လည်းမပြောဘူးကျောက်အဖြေကတော့ရောက်ရင်တော့ရောက်မှာပဲဒါပဲရောက်ချင်ရင်မဟုတ်ဘူးတော့ဘိဒါကြီးရောက်ချင်ရင်ဆိုရင်တော့လက်ပိတ်မှာမရောက်ချင်လို့သာရောက်ရင်ကျုပ်နေချင်းရန်တစ်ခေါက်လောက်သွားကြရောက်ချင်ရင်မဟုတ်ပါဘူးရောက်ရင်တော့ရောက်မှာပဲဒီတော့ကျုပ်စကားမပြီးသေးဘူးပေါ့ဗျာရောက်ရင်တော့ရောက်မှာပဲဆိုရင်ဘိဒါကြီးမရောက်ရင်တော့အဲခင်ဗျားတို့ပြောတာလို့ပေါ့ဗျာသိတော့သိပါလေကွာဒါပေမဲ့ဆိုတာလို့ဆုံးရောက်ရင်တော့ရောက်မှာပဲဆိုရင်မရောက်ရင်တော့ရောက်ဘူးအဲ့တော့တရားနာပြေးတာညင်းမနေနဲ့မရောက်ဘူးရောက်တယ်။အေးလာပိမမဂျိုရုတက်တာရောက်တယ်ကွာ။ဒီလိုပြောတဲ့လူကြတော့ဖြေလိုက်ဖို့အေးကွာရောက်ရင်တော့ရောက်မှာပေါ့။ဟာမင်းရောက်တယ်လို့အေးလေရောက်ရင်တော့ရောက်မှာပေါ့ကွာ။ဒီလာပိမမဂျိုရုတက်နေပြီကွာကူမရောက်ရင်တော့မရောက်ပါဘူးကွာ။ဟာမင်းမရောက်ရမှာတော့ကွာအေးလေရောက်ရင်တော့ရောက်မှာပေါ့ကွာ။အိုင်းသူ့ဖာသူဦးကြောင်ကောင်းကိုဖြေရော။ညင်းမနေနဲ့တော့ကျွတ်တော့ငင်းညာတော့ယုံတဲ့လူနဲ့မယုံတဲ့လူလောက်ဖက်ရည်ဆိုင်သူတို့တက်နေပြီကွာကူမရောက်ရင်တော့မရောက်ပါဘူးကွာဟာလည်းမရောက်ရမှာတော့မအေးလေရောက်ရင်တော့ရောက်မှာပေါ့ကွာအဲသူ့ဖာသူဦးကြောင်ကောင်းကိုဖြစ်ရောအငင်းမနေနဲ့တော့ကျွတ်တော့ငင်းညာတော့ယုံတဲ့လူနဲ့မယုံတဲ့လူလောက်ဖက်ရည်ဆိုင်ကလထိုင်နဲ့ရိုက်တာဆေးယုံတင်လိုက်ရဗျာတပြားမှလည်းမရဘူးတစ်စိမ့်မှလည်းဆက်ရပါနဲ့ဘာဖြစ်လို့ရောက်ဖြစ်ချင်ကြတော့ဒါကြောင့်ကျွတ်တို့ဖြေကတော့ရောက်ရင်တော့တောင်းပါပဲမရောက်ရင်တော့မရောက်ဘူးဟာဒါညင်းနေစရာလိုလည်းမဟုတ်ဘူးလောကစိတ်နာနတ်စိတ်နာလောကကြီးအကြောင်းဆိုတာကြံစည်ရင်ယူသွားမယ်ပြိဿကြံစည်ရင်ယူသွားနိုင်ကျွတ်တော့ဟော
哎你可不敢让你弄啊三家朋友就就啊哭变成蒙抓的摩拉车的吴变家我就就笑呼吧。哎吴变家我就就笑着啪路的味道的胡变刚啊吧几百刚啊吧啪啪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 培养吃的来你这样见了我这样了你我拿到了毛乎瓜你这样的个培养了好他了嘿培养我毛乎瓜这样的话也能够信你这样见了培养吃的瓜哎你呢将小的三家朋友就都把别人的钱弄给他嘿毛乎瓜这样的有的有的啊这都有的时候比较麻烦念一下哎那这都个讲价的哦这样的我小心这边有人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 有白露买片西露买亚为买露你那个不是趁我奶奶阿杜爷一个培养厂拉比拉不拉不拉也阿趁我奶奶过来把培养不认得的大白买露这些当老师的培养里我阿抓比较普亚嘛看样把比这些马来我阿抓比较普亚嘛看样把比阿杜爷马那个呀阿杜米马那个吧的阿姆妈那说的巴黎你妈都要的不问你的其他套的呀。东亚的姑娘能行比较急的姑娘东亚的你要得了天哪不但这样的话你的皮蛋把人家家给你看着。这样阿寿的不过的妈的皮蛋把人就对吧都打好的那样嘛。哎阿姆妈那。哎我打到看到不嘛都打我好的情况嘛。哎阿姆妈那把他把人。就尾巴的男的把这笔都打好其他套。但是我这样阿寿的路径分了揉了没这样阿寿的。啊就到这样头的困难老师这样头的路径分了之后呢没这样头的这年老黑这还得困难也出现八十年老黑这还得困难也出现家嘛家里面谁敢来硬边边要抓路怎么理解我们来听你呀吧这八十年内部出现呀不理解多个理解我也到七比老拉比老拉比阿子密码那比好你的这样头的不过的你把我们家屋人够定的路口吧这边子就都路的亚无伯的没有困难也说的努力的为了多个东西当西逼的多个都人逼出把拉不进来但人的人啊就会用西的拉着把路的人我的人呀没弄那多那么多这样阿土的有几人为买路没弄的那多个阿天面逼娘面逼我说个没弄那么多这样不刮皮了都娘的姑娘心比了啊天机来也啊这么慢了公顶的路口的那个没问那么无的这样啊手给要皮了三天都拆表了别顶你的模糊相亲这些都拆表你的这个对着哪里买了别的机干机的啊都也那啊没我这几家老干媳妇的高的嘛培养实习找了俺农夫呀嘛看样的人家阿德米玛那个那拉比的样子给他读给你阿读给你听了说培养过程两个都没拉给你了拉没出来的嘿你说俺那样上手谁有空他俺闹起就俺的样上看看比的没得呀人家效应我龙家来他就交到那边我龙家唱他人口目开当然我龙家唱那种没得呀就面在厅里面的人家没效果看见了那边龙家唱他的路他又面在厅里面嘛他又不一样啊谁有靠他俺老七比比的话娘上我那样我母来路路都东东来 A 来的报价啊对呀对呀一听他又面在一路面在厅嘛走路俺们都是要来到培养古龙爷爷欧康龙啊谁在叫我拉去其他的话老在叫我拉去啊都愿意要来到培养表我就要里面听了东龙山里面都培养表我们年龙慢慢的呢本来高中啊说的爱情嘛就来牛头不要来着
他要了你来哟。哈，到你哈。嘿嘿，今朝周龙山里那个到你天多的，这样哪不给在意？哎，你到黑牙沟上面个还不住嘞，上面个还不住嘞，马老板的比较住也有麻烦，没法给啥。啊，新黑牙三七当毛细路，忘记牙里面听路来了，阿苦你那一毛管了黑牙。啊，都爷，我忘记了没要吧，不过问他叫农朋友，嘿，八个米长，长了八个米，一三叉路，路该当个的请看吗？啊，路干不过也念哪个莫记比到的啥比的呢？爷爷说了，路该的俺念哪奥塞比到牛眼说嘛，路该吧，不过。大家我摸到路个路我铺路摸的面我记路没呀摸路个路你那记的路摸在记下里面我记路着没呀吧不都也不要理解没别的也不要过上家我记路压下了没呀无所谓哎呀嘛这他老叫神主的枪我记压下了我们的路好的别忘记了赶紧给他问了嘛就给我得到天下不要比我别到白路黑鸭子在老鼠的我抱抱哎你说我这样那边在啊都应该黑鸭拉比多变啊变呢啊都应该没门来没呢啊心胸比多啊都应该白路别把你们走上京最近我代表你的这个谁在哪里买了给大家干几遍都也按啊没按在几家老干媳妇的高的嘛不要吃西找了按弄出来嘛看样的这边啊都没买那个哎拉比的呀拉比的都也你啊都也你听了都不要过着面个都没拉给那个拉没出来的哎你都按了那样上头谁我控制按到起就哎你要让我看看比较没得呀人家效应我龙家来他就交到那个那个我龙家唱他也扣不开。大家我龙家唱他就没得呀就面在天里面的人家没效果。太阳那边没有面唱他的路太阳面在天里面嘛太阳不一样。啊谁我看他按照起步比较好你要让我来要我们来路路都都弄来哎来的朋友。啊对呀啊对呀一听太阳面在一路面在天马走路。俺们都是养来的，培养过了，伢也熬扛了个，现在叫我拉去，其他的话，老在叫我拉去，啊，都愿意要来的，培养表，我就家里面听了，都弄回来的都培养表，没你弄慢慢的嘞，别们那高头嘛，说到俺的嘛，就烂牛吐不下来的，培养了你来哟，哈，到你哈，嘿嘿。今朝周龙山里那个到你天多的，这样哪边在意？哎，你到培养过上面个还不住嘞？马老板的比较住也有麻烦，没法给啥。啊，新培养三七当老细路，忘记家里面天路来了，阿苦你那一毛管了培养？阿杜爷，我忘记路没呀吧？不管，
问他叫农夫呀，嘿，八十米采访俺丢个人那样吗？他那八十米三岔路，路该当个人去看吗？俺路干不过也念那个莫记比到的啥比的呢？爷爷说了，路个人俺念那奥塞比到牛眼说嘛，路该话不挂。家长我摸他路个路，我铺路慢着点，我记路没呀，摸路个路，你那记的路摸他记下里面，我记路着，没呀吧不，都也不要你再没，别的就不要过着面，我记路下来了。没呀无所谓，哎呀嘛这穿老脚成都的穿，我记下来了没呢？好的，别忘记了，赶紧给他问了嘛，说了这个得到天下不要别忘。你那白路还压着？咱老头子往包包里。哎，你老妈这样那边咋去？啊，杜英那边拍呀，拉皮都变呀，变呢？啊，杜英那边门内门呢？啊，新乡皮都啊，杜英你那白路皮发来没着？好的，没那么地段了。哎呀，让我路不这样，这样那边咋去？苦拍呀，各种伢蒙人谁的？我们说的。爹妈如果没有母乳出肉他也顾着面干把这颗牙洗板呢也躺逼着人间小别着母的。俺们都人间小别着来的呀那鼻子。不要顾着面。爹妈的眼睛也让你拿包边。这都路的都说不定你们都。路的家的某年在快递嘛真的挖的那出的那地呀。爹妈说呀你自己谁来找培养过着面咦对着他对这个里皮多把我拦路爹妈的拦边呢你们拦路啊哭着培养拦边呢爹妈的门内弄嘛啊心胸比着爹妈的来问呢爹妈里面都没弄完都安对了管呢嘿嘿老着骂他管门内路别的路也得带他骂着有肉没胡过干别陪人冲在你们。你到底下那位子也碰你的下去的那么好美的写到写你家呗。哦录音啊本来奥安就录音了吧给个。妈那奥安比了吧大部分录音啊都愿意弄别妈的出来就不会都带去拆票呀。干谢参加走呀不要过中间本来奥米出家吧走。别大姨满了几遍了不要过着面本领傲嘛啦本领傲了不要去到墓碑的老爹要么好不如将屁出乎不要大姨我不要你来等起那个娃的罪把这米的屁比如那个人某年岁你没当啊对马戏的某年岁来跑吞比如没压够个有压的开走这么的那那被摸的压开的这样的我不要好被摸路路的也站到嘛老板都在摸啊土标的片摸有戏的马威路这样摸不讲起的面目长不老的办公室把三不地干嘛门的当板的片就太太问你要个进来的去看嘛好别说给俺五年嘛的哎你别说给俺五个年老母的培养过了面他们在家的养活抓着你别的就不要把这样好转嘛嘞咱们在家这样好转了没呀我别的就不要过着面刚跟我转嘛了切点转嘛了不要说说刚跟都打为管呢如今的学校不要跟来的那就别么谈了别的就不要过着面咱们在家这样好刚跟我转嘛了切点转嘛了啊免了还讲嘞但是你能弄来不管刚切进好那边你知道你路的样子这个哪样就比较没不好谢谢朋友来开动啊说咱们世界的样子抓了刚跟我去抓了母家娃子这都朋友家了嘛切进抓了母的这都朋友家嘛切进抓过了嘛朋友家嘛没抓那一路啦好吧不抓那一路朋友骗嘛说大片把这路切进转马来就太点为你压入民路别再去把民路切进转的马来培养当高位啊转的马来呢没转完呢这样的别的就太点不够民啊
ဖယားတောင်ခြေချင်းကြွားသေးတာจิตတို့ဓမ္မကတိကကဘယ်လိုပြင်မှလိုက်မယ်ဆိုလို့တော်မလားခိစ္စာဖယားကိုယ်တော်မြတ်တောင်မှခြေချင်းကြွားတော်မူတာจิตတို့ကလည်းပြင်မလို့လိုက်ရမှာပေါ့ဒါတော့ခုကျုပ်ဟောနေပါတယ်တရားနာခိစ္စာတရားဟောလာတာ15နှစ်ရှိပြီကျင်းနဲ့မလိုက်စရံနဲ့မလိုက်ပြင်တဲ့ပုဂ္ဂိုလ်ရှိရင်10အိမ်15အိမ်ရှိတဲ့တောရွာလေးတွေကစကျုပ်ပင်မခံလိုက်ဟောနေပါတယ်အဲဒီလိုဟောလေလို့တရားကိုမဟောရမနေနိုင်လို့ဒီကိုတော့ဈေးပေါ်ပေါ်နဲ့ငန်းငန်းတက်လိုက်နေတယ်တော့ကျုပ်ပေါ်ထင်လွဲပါနဲ့ကျုပ်စေတနာကိုစော်ကားလို့တော့မရဘူးကျုပ်အခုတရားဟောနေတဲ့တရားနာကိစ္စပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းကျုပ်တရားကိုနားနိုင်လို့ကျုပ်တရားမှမနာပဲဟောနေပါတယ်တစ်နှစ်လုံးလုံးမနာပဲဟောနေတဲ့တရားနာကိစ္စလူတိုင်းနားနိုင်ပါတယ်ကျုပ်တရားကံကျွတ်တော့ကတရားပူဇော်တဲ့ပုဂ္ဂိုလ်200ဆိုးနေမယ်ဘယ်ပြစ်နိုင်တော့မန္တလေးမြို့ပေါ်ကစကိုင်းကျုပ်ကားနဲ့လာပင်ကားနဲ့ပြန်ဖို့ဆိုရင်ကားမရှိတဲ့လူကျုံပင့်နိုင်ကားမရှိတဲ့လူမပင့်နိုင်ဘူးတရားနာကိစ္စဒါဒါကြောင့်မလို့အာလုံးတရားနာကိစ္စရေအခုတရားတော်မှတို့အားတရားပြတဲ့ချိန်ခါမှာပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းနားနိုင်လို့ကျုပ်ပင့်နိုင်တာပါတရားနာကိစ္စတရားပွဲရင့်မနာပဲဟောရတာပါတရားကောင်းလို့တော့ကျုပ်ကိုတွက်လို့မရပါဒါကြောင့်နားခြင်းသူရှိကဟောပင့်နိုင်ရမယ်ဒါလို့လက်ဟောနေဘုရားရှင်မြတ်တော်ကြီးဒီပြီးတော့ကျွတ်တို့လည်းတတ်နိုင်တဲ့လောက်နဲ့တရားတော်မတွေထာမအသိပေးရပါဘုရားကိုယ်တော်မြတ်ခြေချင်းကြွပြီခြေချင်းကြွတော့လမ်းမှာတရားနာပိသရေဘုရားခါရနဲ့ခရတိကအကြပေါ့ဗျာဘလူတွေ့တော့ဆိုတော့ကျွတ်တို့တက်ကရုံးဥပကကြီးတွေ့ပါဘေးသာကြီးဘလူတွေ့တော့တက်ကရုံးဥပကကြီးဆိုတော့ဒိဋ္ဌိခိုင်းရင်ကပေါ့နေမှာပေါ့မထလီကောသာလာတို့ပုရဏကသဘာတို့ပကုရကိစ္ဆာယနာတို့သိသိတို့ဆိုတာတွေကြားဘူးသားနဲ့အဲ့ဒီခိုင်းတဲ့ကနေမှာပေါ့ဒိဋ္ဌိကလည်းသူတို့ညာဆိုပြောရရည်စရာကြီးပြိဿာမြင်လားဟောကျွတ်တို့မခလီကောသာလာဆိုတဲ့ကောင်ကြီးကြီးမှာပေါ့စီအိုကြီးထမ်းလို့တခဲလုတ်တဲ့လူကဟဲ့လဲမယ်နော်ခလုတ်တိုက်မယ်နော်ကွဲမယ်နော်နဲ့ပြောရင်ပြောရင်ခလုတ်တိုက်လဲတော့စီအိုကြီးကွဲပဇမ္မာမပိတ်သေးဘူး၊ကွဲရမလားလို့တရားနာကိစ္စတထဲလုတ်တဲ့လူကရိုက်မလို့လှမ်းဆွဲလိုက်တာလူမမိဘူးပသောမိ။ပသောမိတော့ပသောကြီးထားပြစ်ခဲ့ပြီးဂွလုံးကျွတ်လူကြီးထွက်ပြေး။အဲ့ဒါတော်ရဲရောက်တော့ဆွဲလန်းလည်းပဲခြုံနဲ့ဝင်ပြီးတော့ပသောမပါလို့ပုန်းနေတာကိုပြန်ရှက်လို့။အဲ့ဒီပသောမပါလို့ရှက်လို့ပုန်းနေတဲ့ကောင်ကြီးကိုလဲသား900ကအကျင့်ခေါင်းမာတဲ့ဖယားဆိုပြီးအိမ်ပွင့်သွား။ကဲသူတို့ညာဆိုရင်ရည်စရာကြီးပါပြော။တခုတော့ရှိတာပေါ့ဗျာသူတို့ဖယားကဥစုံသေးဆိုအကုန်ဖူးရလားမသိပါဘူး။ဟာမကြလိုက်ပုံတော့မပြောနဲ့တော့။အဲ့ဒီခိုင်းရကနေမှာပေါ့ဗျာတက္ကရုံဥပကဖယားကိုယ်တော်မြတ်နဲ့လမ်းမှာခြုံကြတော့ဥပကကြီးလှမ်းကြည့်လိုက်။ကြည်သာရှိကလာတဲ့ပုဂ္ဂိုလ်ကြီးကပြန်တယ်လှပါလားဟဲ့ဥပကမင်းလေဟောဒီလောကကြီးဒီလောက်လာတဲ့ပုဂ္ဂိုလ်မင်းတခါမှမကြုံဘူးပါလားကွယ်လှတဲ့ကြဘုရားကိုတပ်ပယ်တယ်ဒီပါရင်ပြောတတ်ဘူးပေါ့ဟုတ်ပါတယ်လေကျွတ်တော့ဘုရားတော့လှပတ်တပ်ပယ်တော်မူတာလဲလောကမရှိပါဘူးလက္ခဏာတော်ကြီးလက္ခဏာတော်ငယ်တွေနဲ့ဒါတော့လှလုံးလို့လည်းခင်ဗျားတို့ရှိခိုးကြတာပေါ့ရူပရူပဝိလာသကရူပအသိဉာဏ်သာယုတ်တော်ဝင်လေသာရကုဏောပေတံတေနမတုလာယူပါဝါဘယ်သူမှလှမ်းရှင်လို့မရတဲ့ရုပ်လူပကာယရုပ်အနေနဲ့လည်းတုလို့မရဘူးစကားအနေနဲ့လည်းတုလို့မရဘူးညာအရာတကောအရာမှလည်းတုနိုင်ရှင်နိုင်လည်းလို့မရှိပါဘူးရှိရလားဘိသာကြီးဒါကြောင့်ကျွတ်တို့ပြစ္ဆမသံဃာရတနာတင်တဲ့မင်းတို့မင်းတရာကြီးရွှေကြောင်းတော်ကြီးဆောက်ပြီးတော့ကြောင်းတော်ကြီးဖွဲ့ပေးလိုက်တဲ့အတုမရှိကြောင်းတော်ဘာကြောင်းတော်လဲတော့မိစ္ဆာအတုမရှိကြောင်းတော်ကြီးကြောင်းထိုင်မှုဖုန်းကြီးလျှောက်ရှာလိုက်တော့အတုမရှိတဲ့ဖုန်းကြီးကလည်းမရှိလောကအဲ့ဒါဗမော်ဆုံးပြတ်သွားတာမဟုတ်လားဗျမင်းကြောင်းကနာမည်ပဲလို့ပေးတော့အတုမရှိကြောင်းဗျာဟေးလောကအတုမရှိတာဖယားတော်ရှိတာဘယ်ဖုန်းကြီးမှမထိုင်ရဘူးကွာဖယားကြောင်းဖြစ်စီဆိုဘယ်သူမှထိုင်ရဘူးဗျာနော်ဒါကြောင့်အတုမရှိတာကတွတ်တူဖယားကိုတော်များရှိအဲ့လိုဘယ်သူနဲ့မှမတူအောင်လှတော့ဒီပုဂ္ဂိုလ်ကြီးမိတ်ဆွေဖွားရရင်ချင်းကောင်းလိမ့်မယ်ထင်တယ်။ကာကြည့်တရားနာပရိသတ်ကြီးဖယားဖယားမှမသိတော့မိတ်ဆွေဖွဲ့တော့ကြည်သာကြည်ညိုစရာကောင်းပါပြီ။သက်ခုံတရေကြီးချလို့အိန္ဒိယကြီးကလည်းကြည်ပါပြီ။
我没去过嘛，找到没天天路培养过着面，把要着。哦，没去的，没去的，别个叫那个都。你哪没个不路好着？你吃哪个不路着？给阿苦呗，做嘛中呢？这样那边的也多少个超过嘛把我中呢？培养没呢？你有培养过中那个？嘿，其他五个个，我培养玻璃门台我做了的，我上面那个门阿娃路奥诺木盖路西那路靠的，你妈路靠近那乌奥不管。当然让爸爸屋就个房叫来呀，但是人呢出来了，奥呢得越出到，这都路路口没顺，乌奥不呀。我们虽然是话乌国，别样不娘亲，路路地都木嘞。别样不娘亲，别啥来话乌，我培养路路人都木嘞。不要来，啊，苦我叫马干着，每个人问到，便是我给我乌国他们世家这样好叫没？没错的，对呀，我打完耶，阿姑阿尼路。哎呀，把阿姑你别来没说的，这么的有保养。没错的，这路那么的马车吧，不把干路靠的，不要顾着人家都地路嘛，七天就完了的，第一个都阿姑嘛，那么的把人家偷掉路。今路阿姑你留在青康嘛来个没吹气，我姑你当我鸭子，没吹气的有一个，干嘛个气干出啥好蛋糕耶？没吹气，转不着，转不着路。太阳鼓着面，这么一这样们的肯对着我，这样好吧？没消费呢，光得三三年没吹风，有那冷快快的五百个。不老的那是牙膏，这样好吧？小爷那边也在进，哎，不要叫啊！不要过两天干了，咱们在家这样好叫啊！我不干一个，不要动手的，稳干跟那不三两米木手机看要，三两米木手机个都交叉过过他，木手机完了都没得的要死，都没得那么个三八的别的，那么人里头没差不？三八路口吧的，来下来那块老雷根那路高边边哟，那么长那路三八，咱们的看家都家务的人，就连好高就都从来没出过挖的家路了。哎呀，咱们好高嘛，该插挖不也家里哟？那块土地吧，人家标我们的吧呢？插挖不家务的人，俺们都交叉过关插着。没说几个嘿，那么今天过着一转来，从没有三老老陪可以为多少钱去？那么连马车个比没说可以穿多，没说可以穿多着，五百块钱的会办比长安转来比别的，五百块钱转来着，你要肯不比长安个，等那看把门人比长老没穿来的过呀，等那看把门人。比出来的茶娃来面来呀，要敲碎就五百个，一年当我看不。别个就敲碎就一年当看对了。嗯，我看我一个在里头。嗯，在里面的这都地，啊，这个是几口呀？大把辈谁别话不？今天年当我看湖北大爷。哎，茶娃。没阿啥个我这老辣的没听我阿哭得辣吧辣这老辣的擦娃的礼物妈妈呀也五个个没有被压力没听见过虽然说的小帅叫你从来没上来你的位飘渺我干嘛看来你干你的位置看不会比边辣要这样辣给子这辣都挖辣的老给子这辣都挖辣的叫要的挖肉尿脏车间的危机差比尿脏么哎呀妈这都懂了别的家是不是谁的奥秘嘛都把那背后我们来讲啥哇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 别谁不理我们谁有啥哇谁啊到处看见你
一路查完这里什么事情没三步平子没说一个人到这个边了我吃了一碗铺皮嘛恩边了刚才手臂骄傲要把要不骄傲要的我不敢去你的人家我不敢去你的人家说我吃了一碗铺皮你不敢去但没有嘛骄傲要的娘让切人啊他会混进来从你来的地方上吧啦到你们刚才的毒液啊到你们刚才的毒液了切人家家来了毒都拆了其他个人干闭着干嘛信不信嘿没么毒来过对了没错不呀把给上哦故事呀学面来了铺笔嘛哎我变没手笔信不信可是我用文来的信不信你们刚不听来不呀对俺你们搞不过行不行你们搞也行不行要个这比较标别行不行这比较顾美配啊没错变了变了俺要个没顾了没压不哎哎哎变了乖没好大配啊俺那比谁是要马不配啊这比较顾美配啊没顾了没顾了没压不俺要个对面要个如果你们在地方你们对面要看出把拉过没好大呀什么样的地方的松风被比嘛建立的马大哭从你来的地方上青龙路多狗迷皮呀别管那外地的从我三位的路路给你路马家呢如果你地方你们三位白地的要看哭过他哭到西家我管上空的家西家东安人的腰杆牛皮供到在打上黑对我的喷的那个在打的你个对呀那我管这我有那个对面有个没三位的白地你的鬼什么样进你的慢路一管面路没比一多一大位管他一样年纪的那么吞路把他一种回呀哎他几位管那秘书到了哎他一年送大家是不是啊这里头的标法是不是啊你告诉我所以这里头顾进来不是没顾了没有顾听来管没说别闹没好乎这里头谁呀这会没路等哪来等哪玩意啊是不是啊有了标法所以这里头啊不敢乱意啊够路上没不是标来要不是没什么啥呢别让没说身上人了没地路不地身上法不啊哭没地了啊这个人啊跟路吧没培养路来丢来呀路妈妈一弄都行来抽对茶碗啊都啊在啦马后都在干茶碗啦马后也恰马后不拉比茶碗啊都啊在马后都啊在干茶碗马后啊路路不地路啊边边转起来的医院这个里来把人我都去打包了嘿毛头哎呀没啊这个人啊跟路门说的这给别人了没提醒我我在机会里他没有讲老的都看不见的啊看到是啊这个人啊跟路门说的没啊这个人啊跟路门说的别话说嘛不过一路会没么事用啊因从俺抓住了没那么一插话表吧的把他弄回来你刚刚你从我老公了哎呀这边有一下没俺的俺从我拿他问过该俺们是吧不是第六个没那么一等了看帮忙你拎出来了哦什么样的这边都没一批拎那把就给最晚的那把他不是没地下屋那没收费请家嘛不送你弄些门子有哎乖本来看帮忙的人比较穿来着嘿没那么一点那么拉过哦先不要那个比较大的大大某处都要不被晒有的牛拉的不要比下不那某处哎乖没那么一点拉乱乱的那是天吗哦弟弟弟弟站了啊心不要死天嘛这边给你洗笔天天下这边给你洗笔天天不都咱都没用下打着啊弟路线都啊边拆呢
သမီးလိုချင်တော့မိခင်ဖခင်တိုင်အရှင်ဘုရားနဲ့တပည့်တော်နဲ့ဆရာတစ်ဘက်ဖြစ်နေတော့အရှင်ဘုရားသင်းတော်တယ်ထင်ပေးစားရမှာဘောဘုရားကိုယ်တစ်ဘက်ပဲအမင်းရှိပါရှင်ဘုရားစိတ်ထဲမှာတပည့်ငယ်ငယ်ဘသူသားသမီးနဲ့သဘောတူလို့တော့ဒါတော့ဒီချိန်တန်ပြီးပွင့်ချိန်တန်ပွင့်ရမှာပေါ့နဲ့မုတ်ဆိုးကလေရှည်ကြီးလျှောက်ပြောနေကိုတော်ကြီးအတော်မျက်မှောင်ကုတ်လာဒုက္ခပဲငါတက်တယ်ပြောတာဒီကောင်ဘေးချော်ချော်ထွက်အဲမုတ်ဆိုးခရကိုင်းကွာအသက်ကလွယ်အကုန်းလှူမယ်ဆိုတော့ပြောရတော့မှာပေါ့မောက်ဆိုးတပည့်ငငယ်မဟုတ်ဘူးကွအင်းအာရုံနာပါရဲ့ရှင်းညာရှင်းထားပြီးတော့ပြောရပါတော့မကွယ်ဒီကရှင်းညာပဲထားအပုံမှန်အဲ့ဒါတကြုတ်တော့ရှင်းပဲထားလိုက်တချို့ကပြောကြတယ်ငါရှင်းညာနောက်ထားပြောပြီးတော့သူမျက်နှာကြီးကရှင်းရမရတဲ့နေရာမထားပါနဲ့ဗျမယုံရင်ခင်ဗျားတို့မျက်နှာရှင်းကနေနောက်လှည့်ကြည့်ပါလားအေးကြဇက်လေသေးမှာပေါ့ဟောကြောရတဲ့နေရာထားလိုက်ကန်ရှင်းနေတာရှိသေးတာပြောရတော့မကွယ်ဒီလိုကွယ်မဟုတ်ဆိုရဲ့ခြေချင်းကသပိတ်ထဲကဆွန်းတစီလေးမှမစားတာမင်းသိတယ်နော်မှတ်လားပါဗျာဒီကွယ်ကန်ပြောရတော့မှာပေါ့အသက်ကလည်းအကူတူမယ်ဆိုတော့မဟုတ်ဆိုရဲ့ဒီလိုကွယ်မင်းမရှိတော့ခင်ခုံကကြွားသွားတော့သနာခံပါမလိမ့်ခွလာတဲ့မင်းသမီးသာဝါရဲ့မျက်နှာလည်းမြင်လိုက်ရရောဟေးအာရုံနာပါရဲ့မင်းသမီးသာဝါကိုမှငါမရရင်သေရလိမ့်မယ်တပည့်လည်းမဟုတ်ဘူးငါကိုယ်တိုင်ခွင့်ဒါကြောင့်မင်းအသက်ကလွယ်အကုန်လှူမယ်ဆိုလို့သာထုတ်ပြောရတဲ့မုတ်ဆိုးရဲ့လို့ဒီလိုလဲပြောလိုက်ရောမုတ်ဆိုးမျက်လုံးပြူအာတပည့်ငယ်ငယ်နဲ့မှတ်တာအခုလက်စသတ်တော်အရှင်ဘုရားဟာကလက်စကိုသတ်ခုနာဟုဘုရားမှတ်လာပါဘုရားစဉ်းစားပါဘုရားအရှင်မယားအသက်ရွယ်ကလည်းကြည်ပါပြီဘုရားအရှင်မယားဒီရွယ်ကြီးကြမှာရှင်ညုံဘွားထဲမှာဆင်းကျင်ပါနဲ့အရှင်မယားအသက်က60ကျော်ဘုရားတပည့်တော်သမီးလေးက16နှစ်ငယ်ပါသေးတယ်ဘုရားပရိသတ်ကြီး60ကျော်နဲ့16နှစ်ဆိုတော့ကျွတ်တူမတိမ့်မရင်တော့နေမှာပေါ့ဗျာမှန်ကြီးရတာကိုဗျာဖျားစဉ်းစားပါဖျားစဉ်းစားပါဖျားလို့ရှောက်လိုက်တော့ဟေးမဟုတ်ဆိုမင်းအစကတော့အသက်ကလွယ်အကုန်လှူမယ်လေးပါလေးနဲ့မင်းအခုဂရိဖြတ်ပြီပေါ့ကွာမင်းအခုဂရိဖြတ်ပြီအသက်ကြီးတာရမွဲချဟေးအစကတော့အသက်ကလည်းအကုန်လှူမလေးပါလေနဲ့ဒါကြောင့်ငါယောဂမပြောပါရစေနဲ့သေမဲ့ယောဂမင်းကူလို့မရပါဘူးဆိုပါလေကနဲ့အခုတော့မင်းကလေးဖြဲ့ပြီးမဟုတ်တော့ပြန်တော့ပြန်တော့ငါသေမကွဲလို့အမွေညောင်ဆောင်ပေါ်ပြည့်လဲတဲ့အသက်ကြီးပရိဒါမျိုးချမူရသေးဗျာဘုရားကြီးငယ်ကျိုးငယ်နာပေါ်ကုန်လားငယ်ကျိုးငယ်နာပေါ်ပါဦးကြီးမှမူတယ်ဆိုတော့ကြီးကျိုးကြီးနာပေါ်ဗျာစင်းစားလာထားကြအဲ့ဒါလို့ညောင်ဆောင်ပေါ်ပြည့်လဲလိုက်တော့ gain ဖျားရှင်မရလည်းမသေးကြပါဘူးဂတိလည်းမဖြတ်ပါဘူးဖျားအသက်ကြီးမှတနာလည်းတနာပါရဲ့ gain ထွက်ပါတော့ဖျားတပီတော့ပေးစားပါမစိုးတော့လည်းပဲရှင်မရတိုက်ကျွမှုမရကျွမှုပညာများရှိရလားဖျားမင်းခုံလို့ထစ်လို့ရတဲ့ပန်းငါးဒီကငါနှုတ်ကထမ်းပြီးတော့ရောင်းမကွာ gain နေတဲ့ပညာလားဗျ60ကျော်တိသီးဘူးကြရတဲ့ပညာဆိုတော့တွတ်တုတ်ဘီအင်းနီးနီးလောက်နေမှာပေါ့ဗျာနောက်ကထန်ရောက်မတဲ့ပြိဿရဲ့ကိုင်ဗျာဖြစ်သည်များအကြောင်းအကောင်းကြီးပေါ့တပီတော်လည်းကတိမဖြစ်တော့ပါဘူးရှင်မယားလူထွက်တော်မူပါဗျာလူထွက်ပြီးသမီးလေးနဲ့ပြေးစားလိုက်60ကျော်နဲ့16နှစ်ဆိုတော့မင်္ဂလာဆောင်တီးဝိုင်းနေပါလေလုံမနေပါနဲ့ဗျာခတ်တုတ်တုတ်ပေါ့ကိုင်ရသွားပြီရသွားပြီရသွားတော့မိဘပေးစားလို့သာယူရ60ကျော်ကြီးမြီးဖို့ရွယ်ဆိုတော့ဘယ်သူကြည့်ယူနိုင်မှာမလို့ဝိသက်ရဲ့မကြည့်ယူမယ်လို့အတူတူနေပြီးတော့လာခဲ့ကြတရားနာဝိသက်ကြီးယောက်ျားဖြစ်တဲ့ဥပကဘယ်လိုဝင်သေခါလီအသက်ကြီးပေးမယ်လို့
သာဝါဖြစ်တဲ့မင်းကလေးကငဲနေတော့ဓမ္မရာသဘာဝအတိုင်းသားယောက်ကြားကလေးတယောက်သူ့ဘာသာလို့ရွှေဆင်းကလေးဝင်းနေတဲ့ကလေးတယောက်ဖမ်းရောက်ပါပြီသားလေးတယောက်ဖမ်းရောက်ကလေးကလည်းဥမမွဲသာမမြောက်နည်းနည်းတော့စိတ်ပြက်လာပြီပေါ့ဗျာစိတ်ပြက်လာပြီပေါ့ဒုက္ခပဲအဖေပေးစားလို့သာယူရဘာပညာမှလည်းမရှိဘူးအသက်ကလည်းသွေးကန်းနေပြီမကြခင်သေးတော့မှာငါအလောင်းကြီးအိမ်မော်ဝဲတင်ရတာနဲ့အတူတူပဲသူသေလို့ရှိရင်မကြခင်မဟုတ်ဆုံးမှဖြစ်တော့မယ်မထူးပါဘူးတချူစရိတ်မှတက်တာတက်တာဆိုပြီးတော့ဆာဝါကကလေးစောင်းချောင်းရေပိသက်ရဲ့ခင်ဗျားတို့လည်းဆိုရိုးရိုးချောင်းမှာပေါ့ဗျာမိထီလာကန်းလုံးအောက်ကဖားကောက်ခဲပါဖားပါလေအင်းတကောင်ပေးစီပါမျက်လုံးနဲ့ကြောင်တောင်းတောင်းနဲ့ဖားကောင်ကတေအေးအေးအိုးအိုးဘာညာပေါ့ဗျာခင်ဗျားတို့လို့ဆိုရင်ပေါ့ဟောမဟုတ်ဘူးဗျာကလေးစောင့်ချော့နှင်းပါယူနှံရဟန်းပေါ့ဗျာငါကိုမဲ့၍လူထွက်လာဒီချော့တာကြည့်တော့နင်ဘာကယူယူပေါ်ပေါ်ကြီးတဲ့ငါမဲ့ပြီးလူထွက်လာတာတဲ့နင်ဘာယူနှံယဟန်ပေါ်ပြင်ငါကိုမဲ့ရွေလူထွက်လာပြီပညာပေတုံးထမင်းဖြုံနဲ့ဟဲ့ဂဒုံးဝဲရဲ့ตาအိတ်ပါတော့လားအောင်မကြတာကြဂဒုံးမှသူမွဲရသည်နာရကြီးပေါ်ဗျာနာဇာကြီးချော့လိုက်တော့ဥပကကဘာပြောတော့သာဝါမင်းတို့တော့မစောင်းနဲ့ဗျာ။ gain တဲ့တဲ့ချော့တာ तू ကမစောင်းနဲ့လို့မှတ်ထားတော့အဲ့ဒါဥပကကြီးဘေးကထိုင်းနေပုံလဲမြင်အောင်ကြည့်။မျက်စီနဲ့မြင်အောင်တော့ကြုတ်ပြောဗျာမြင်အောင်ဖမ်းကြည့်သားမ။ဒူးတစ်ဖက်လှဲလို့မြေကြီးပေါ်ချလို့ဒူးတစ်ဖက်ထောင်းလှဲတဲ့ဒူးပေါ်လက်ဖနောက်ကြီးဆန့်ထောင်းလို့ထောင်ထားတဲ့ဒူးပေါ်တထောင်တိကြီးဆန်းတင်းလို့ငင်းအောင်သာကြည့်မကြည့်တရင်ဆာဝါတို့တက်တိုက်ဖရာကြီးရောက်တဲ့အခါကုသိန်နိုင်နဲ့ဝင်ကြည့်ခဲ့တွေ့လိုက်မထိုင်းနေပုံလေးအဲ့ဒါမှမမြင်တတ်သေးဘူးဆိုရင်မယုံရင်တကကြီးတို့အိမ်ကြတော့ထိုင်ကြည့်ဒီပုံစံကြီးပဲဟာလို့ဟုတ်တယ်လေကိုယ်တိုင်ထိုင်ကြည့်တော့သိရောပေါ့ဘုန်းကြီးပြောတဲ့အတိုင်းသာထိုင်ကြည့်ဒီတိုင်းကြီးဟာလို့ကဲတရားနာပရိသတ်ရေခုကြည့်ဥပကကအဲ့ဒီတိုင်းကြီးထိုင်ပြီးတော့တို့တော့မစောင်းနဲ့ဗျာမရပါဘူးဟိုကဆက်ချော့ကြောင်ရှင်မြန်ပေမျိုးမို့တေဆိုးလာမောင်းငယ်ကြည်တရားနာပြိသက်ကြီးမင်းဖေကအသက်ကြီးမှရှင်လင်ပြန်လာတဲ့ရှင်လူထွက်ကြီးတဲ့ကြောင်ရှင်မြန်ပေမျိုးဟိုမို့တေဆိုးလာမောင်းငယ်ခွေညိုးလည်းရနှောင်မဖွဲအောင်ခွေညိုးလည်းရနှောင်ကြောင်ရှင်ရန်သေးမျိုးဟိုမို့တေဆိုးလာမောင်းငယ်ခွေညိုးလည်းရနှောင်မဖွဲအောင်ခွေညိုးလည်းရနှောင်မဖွဲအောင်သာဝါတော့ဘုန်းကြီးမှတ်နေဦးမယ်ကျောက်ကကိုယ်စလဲပြောပြနေတာကြောင်လေလေငိုအောင်ဟာပွင့်ရင်လည်းခွေကြမှာကျင့်သိခာကျိုးပြည့်တဲ့သားသာသာအဲ့ဒီတိုင်းပေါ့ရာကဲအဲ့ဒီတိုင်းပေါ့မင်းဖေကအသက်ကြီးမှအကျင့်ပြက်လာတဲ့လူကြီးတဲ့လူရဲ့မှုနားမလီတဲ့ဘုန်းကြီးလူတွေဆိုတော့လေလူမှုကိစ္စဘာမှနားမလဲဘူးလေပရိသတ်ရဲ့နာဇရာကြီးစောင်းချော့နေတာဘုန်းကြီးလူတွေများပြောလဲပြောစရာပါပဲအားတော့နာပါရဲ့ဟုတ်တယ်လေကိုယ်တကာတွေလည်းဘုန်းကြီးလူတွေတည်းအများကြီးရှိနေတော့အားတော့နာပါရဲ့ပြောမယ်ဆိုလဲပြောစရာဗျဘုန်းကြီးလူတွေကကျောဦးလသိန်းကြီးကပြောဘူးပါလေလူမထွက်ကြနဲ့ဖရားတဲ့ပြီးတော့လူထွက်ခါစားကဘုန်းကြီးလူတွေဇာတိမဖြောက်ပုံ तू ကပြောဗျပင်မောပေါ်မှာရှိုးကောင်းကောင်းနဲ့ဝှက်ထားအပြိုကြီးလေးချောင်းရောက်ကသူ့ဝိုင်းကြည့်တယ်။အော်ဖုန်းကြီးလူတော်နဲ့တူလို့မဟုတ်ဘူးဖရားလေရှိုးကောင်းလို့အပြိုလေးအပြိုကြီးပါလေလွယ်ကုန်မှာဟုတ်တယ်
ခန့်တမ်းမှနဲ့တင်းမောနဲ့ကုန်းပေါင်ပေါ်အလဲကောင်ကြားတဲ့အကျော်တဲ့ဖွားကြီးညမှဆိုရင်လူအပေါ်ကသူကရှိုးနဲ့လှမ်းအော်လိုက်ဟာဘာမှမင်းနောက်ဆုံးညမယ်ညမယ်အဲ့ဒါလို့လှမ်းအော်လိုက်တော့ဘူဝိုင်းကြည့်နေတဲ့အပြိုကြီးလေးငှောက်ရောက်ကတို့ရှိုးကောင်းလို့ကြည့်တယ်လက်ဆတ်တတ်တော့ဖုန်းကြီးလူတွေ့ကြီးကိုတော့လို့အဲ့ဒါတပီတော့ကိုနောက်မကြည့်တော့ဘူးဖရားတဲ့လက်ကိုတိတ်ရောတဲ့ပြောဥပါတယ်ဥလတ်သိန်းကြီးကဟုတ်တယ်ဖုန်းကြီးလူတွေကဇာတိမဖြောက်ဘူးအလန်းသွားအောင်တော့လက်တစ်ဖက်ထဲရမ်းသွားရမ်းမှာပေါ့ဗျဖုန်းကြီးဘွားတော့ကဒီဘက်တစ်ဖက်ကမလွတ်လပ်ဘူးမြုံလိုက်တယ်လွတ်လပ်တဲ့ဘက်ကြီးတအားရမ်းဟုတ်တယ်မကြီးသားရဲ့အပြိတော့ပခုံးတစ်ဖက်နေဘုန်းကြီးလူတို့သေချာကြီးနေရောပေါ့ဗျဘုန်းကြီးဘွားတို့ကတစ်ဖက်ကဝန်ထမ်းထားရခင်ဗျားတို့အင်းကြီးလူအပြည့်အစုံမဟုတ်ဘူးတစ်ဖက်ကဘာမှမပေါ့တစ်ဖက်ကအပြည့်ထမ်းရဒါကြောင့်မို့လို့တရားနာပြေးတာလက်တစ်ဖက်ရမ်းပခုံးတစ်ဖက်နေခမင်းစားရတော့လူဘွားရောက်လဲတင်မလင်ငွေရသိပ်ဖြတ်တာမဟုတ်ဘူးဇာတိကဒီထဲတရားနာပြေးတာဟင်းလာလာလိုက်လို့ရှင်ဘုန်းကြီးလူတို့ကအကန့်ပြတ်မှတောက်လို့သဘောနဲ့ကိုင်းကိုင်းထားသေးအာတော့နာပါရဲ့မဟုတ်ဇာတိမဖြောက်တာပြောတာဒီထဲမြုံကတရားနာပြေးတာမုတ်ဆုံးမှလည်းဘုန်းကြီးလူတို့နဲ့ရတကယ်ဆိုအသာထိုင်မစားဘူးမုတ်ဆုံးမှလည်းယူထားသေးရအနန္ဒဟိုကဟင်းလာပြီးတော့ပကံလာတင်တော့ဘာပြောတော့ဟာဓကမကတ်ဒီတော့ဟောလည်းမဟုတ်ဆုံးမှဆိုတော့ပေချင်းစိုးအရင်လင်မမကပ်ဖဲနင့်ငါဘာပြုလို့ကပ်ရဟောဘောကားရဖြစ်ကုန်ဇာတိမဖြောက်တာပြောပါစေဖုန်းကြီးလူတွေကြောင့်ပြောကုန်မှာမဟုတ်ဘူးမကုန်မလို့ပြောဦးမယ်နောက်ဆုံးညပဲဗျာစက်မိလို့ပြောတာတုတ်ကလည်းစက်မိတာတော့ပြောမှာငွေမင်းငွေလူမဲ့လူတွေလည်းအိတ်မနေကြနဲ့လူလက်ကြအောင်တခွဲခွဲဟုတ်တယ်ကျုပ်ဒီတိုင်းကြီးလည်းပြင်မထားကြနဲ့ပြောရအောင်မိမောင်ဘုန်းကြီးလူတွေဟိုမိမရတော့မိမရွာသူကလိုက်သွားရမိမရွာလိုက်သွားတော့တကယ်ဆိုရင်ပြာစိုးတဘူတွေဆောင်းသွင်းကြီးချမ်းတော့ဘူးဗျပြာစိုးတဘူတွေဆောင်းသွင်းကြီးချမ်းတော့တရားနာပရိသတ်တကယ်ဆိုရင်ငါချမ်းနဲ့စောင်းပေးဟေးဆိုအကောင်းသားဟုတ်ဘူးဗျစောင်းတောင်းတာကမဝါကံနဲ့တောင်းကမဝါတော့ခင်ဗျားတို့ကြားဘူးပါလေดูนาดูเมบวงเตฟังโกสุดาเลยจำผู้บาเลยไอ้กมวาสันเนี่ยส่องตองตุยวาตุเกช่างเลยส่องฮ่าส่องตองน่ะกมวาสันเนี่ยตองทีละแม้มาต่อเนี่ยต่อพ้องนี่หลุด้วยอยู่ท่าหลุตุนย้ายใกล้ยะได้ง่าช้านเนี่ยส่องไปให้สุปี้แล้วกระหม่อมนางนี่แหละหล่นเนี่ยทีละตัวแม้มาบาเปียวรู้สุดว่าเฮ้นี่ง่าไม่เปียวแน่เลยกั่นนี้มาสาติไม่เข้าตาเปียวบาดิถ้าอย่างพ้องนี่หลุด้วยจ้องเปียวกุมมาไม่รู้เปียวตาไม่กุมเมรี่เปียวมั้ยไม่จ้องต้องส่งต้องเปียวอ่ะล่ะกูอ่ะမြန်မာတရားနာပြေတာမင်းတို့မင်းကြီးလက်ထက်ဟိုဘုန်းကြီးလူတော်တင်တဲ့အပြူတော်တွေနဲ့ရဘုန်းကြီးလူတော်ကဘုန်းကြီးဆုံးအပြူတော်ကထီသုံးနန်းသုံးခင်ဗျားတို့လို့ဆိုထမင်းစားကြစို့ပေါ့ဗျဟုတ်ဘူးဗျဟိုကအပြူတော်ထီသုံးနန်းသုံးနဲ့မောင်တော်ဗျာပွဲတော်တည်ကြစို့ဘုန်းကြီးလူတော်ကဖုံးပေးနေလဲဗျာအောင်မကြဘုံတော့ဒါလေသူကလည်းသူတော်တည့်နေတာပေါ့ဗျခင်ဗျားတို့လို့ဆိုအိတ်ကြစို့ပေါ့ဗျဟုတ်မဟုတ်ဘူးဗျမောင်တော်ဗျာစက်တော့ခေါ်ကြစို့ဘုန်းကြီးလူတော်ကကြိမ်နှင်းလေဗျာသူဟာနဲ့သူကြတော့တဲ့လို့တအားတော့ကျုပ်ကမကုံဘူးပြောတာအဲ့ဒါကြောင့်မလို့ဘုန်းကြီးလူတော်ဆိုတာလူမှုပါမှာနားမလည်ဘူးတဲ့ဗျာဘာလဲကြီးမလဲအင်းငင်းငင်းကစကားပြောနေကြိုင်းဆက်လိုက်ကြစို့လူရဲ့မှုနာမလီတဲ့ဆောင်းဝါကလူရဲ့မှုနာမလီမြောက်အတီထင်ရှောင်းဝါဝါဟာမဲ့ချုပ်စင်ဘာသာကမထခုပူအောင်တိတ်ပါဆိုမတိတ်ဖဲရဲ့နဲ့ကြိတ်အခဲမင်းငိုကျပြောင်းဟောင်းအောင်ပ
多不呀过把我说一下谢谢不呀然后风雨说到这老高呢谢谢看明路接表不看得龙那是欧鸟吗不看那臭路那么表怒出的绝路那么哎门催了不拉的拉也路不看得龙那是欧鸟吗面龙将见了夫人嘞挪了路母呀喊梦子不胖风雨路都在说到那铺街的那的你龙啊将当当的面积啊把路又抱你打回报呀那是亚地巧的乌巴嘎嘎门都绕马绕那边我还巧着挪了路母呀喊梦子不胖门内的个吹彩耶没个地个的内蒙啊里高年党悠悠模糊哎呦嘛哈那个吹彩那边门内的个吹彩耶他会当明我年来明我的朋友路的拉姆的被当巴的哎那是亚地顿巧的黑茶哇门得烧嘛哎恩恩怨怨的门的苦了的灵我批评嘛了我没催你自己那些人哦我没催他我抓你们哦我没催他我抓你们哦这路标着擦我个奥美第二月一个别抓不如个娘轮阿布马肉对不对没人来那路个抓的马上呢在地大地里我那里就家家都得查查啊估计没人来那路个抓的呢干这老骚了喵了哎粗了不了的擦哇哎大地要呢没奶奶月月嘛这哭了这灵瓜不完呢你就开别着擦哇耶我没吹起自己那场啊别把手背着他呀坦都无法干出开挖鼻他呀过着人家这样七天就完了他呀过着人家干了七天就超塞着无我超塞着路无一年来人自己那自己那路没来人啊他呀坦啊要不来家过呀哎那路啊要不来家出着自那要拍自那别着木家马拍自那唱要不着木家马拍了就说到这比大家喊到那个拍下唱不拍下唱要着拍下古着那个并没有没有办的地的那个马拍不不干净的对没这样的鼻子把这个大妖精夸的那个你地把鼻哦别的你不干净把地抓了อนาคันเนี่ยต้องแม้ต้องผู้เนี่ยบ่มาลุอนาคันตีပြီးတော့ဒီဘဝကสุติโรคပြမပြေတို့ရောက်ပါပြီအခုဥပက္ခကြီးပြမပြေရှိလေရဲ့ဒါကြီးအခုဥပက္ခကြီးဘယ်မှာတော့ပြမပြေရနေပြီးတော့အောက်ပြန်မဆင်းဘုံစင်စမ်းပြီးတော့နောက်ပိုင်းနိဗ္ဗာန်ဝင်လိမ့်မယ်တဲ့ပြိဿာဒီတရားဟောရနှုတ်ခမ်းမွေးကြီးတွေအားကြမှာလဲကြောက်ပါလေမလေး60လဲကျော်သေးရဲ့16နှစ်လေးလရာသေးရဲ့အနာဂံလဲတည်သေးရဲ့ပြမပြေရောက်ဘုံစင်စံနှိပ်ပံဝင်ဒီလိုများဆိုနှိပ်ဟာဆိုရင်သွားပြီဗျဟုတ်တယ်သွားပြီဟိုကဖယားနဲ့တွေ့တာခင်ဗျားတို့ကကျွတ်တို့နဲ့တွေ့တာကျွတ်တို့ဟောလို့ကတော့ခင်ဗျားတို့ထားအခုံလို့9000ရောက်ဖို့ခဲရင်းတယ်တော့ဒါတော့အတွေ့ချင်းမတူတော့လည်းပဲတရားနာပိဿအာမကြတော့မူကြပါနဲ့ဗျာဟဲ့အခုကြည့်ဥပကကြီးအနာဂံတိဇမပြေရောက်ဘုံစင်စံနိဗ္ဗာန်ဝင်သူဇလန်ဒီနေရာဖြတ်ကြစို့ gain gain တရားနာပိဿကြီးကြံ့ရသေးရဲ့လားပိဿအိမ်ပြန်ပို့ကြပါစုဗျာပြောရင်ပြောနေနာကြီးကရမနေဘူးဗျာဒါကြောင့်အတ္တကေဟေပြောသမျှဟောသမျှတွေကသဘောမကျပဲအပြစ်တွေ့ခဲ့လည်းရင်ချင်းရင်ရင်ဘုံမုံးစီတွေ့ပြည့်ပြည့်အတိတိတော်မိမိတို့အင်္ဂိဟာဌာနသို့နေဝတန်သူပြီးခံ၍ပြန်ရပေတော့တောင်းမနေတာနော်တောင်းအောင်မြောက်ဩဩတို့စိတ်ထဲမကြိုက်တာလေးတွေများပါရင်တော့ဒီချိန်ဖြစ်အောင်ဒီလိုမှမဟောမနာနိုင်ဘူးဆိုရင်ပြီးခံနိုင်လောက်ရလို့တောင်းမနေပါလေပြိဿကြီးကျေနပ်ခဲ့လားပြန်ရဗျာပြန်မတော့နတ်ပြန်ရမနတ်တနတ်မပြန်ရနဲ့ဒ
大家你我单独比看人的边缘为了你我单独没带一百卡抢来没一百压力为压个面子哟其实他随个来样的故事那边成了作品满足我们的边把来了边家这公的人